မမမမလေးတို့နိုင်ငံလေးဘတော့အေးစီစီကြောင်းပြန်တန်းလို့ရမှာလဲယင်ပါလည်းမသိပါဘူးမမလေးရဲ့ပါလို့တို့တို့တွေအချင်းချင်းတန်းတန်းလေးနဲ့ပြင်းနေကြတာလဲညီမလေးတို့ရောအေးစီစီလေးပြင်းနေတာတို့မလို့ချင်ဘူးလားညီမလေးပြင်းပြင်းနဲ့မမေဘူးတခြားလူတွေရောပါလို့တည်စီချင်တာလဲမမတို့တို့မှာပါပြင်းရှင်လို့လဲတမီးကိုပြောပြလို့ရမလားတမီးကတော့တမီးရွာလေးကိုကျင့်တယ်တမီးရွာလေးမှပဲနေကျင့်တယ်တမီးနားမလဲတဲ့စကားလေးကိုပြောနေတဲ့လူများနိုင်ကမှတမီးမနေကျင့်ဘူးတမီးကြောက်တတ်တယ်မမရဲ့